ท่านนายล้วนสวัสดิ์ท่านศีลโตสักการะมตุนายพระภิกษุสิ้นสิ้นเจ้าอนุโมทิพย์อภินิพพานภิกษุเจ้าในนรกตัสวันเดียร์นี้กรอโกอุชาสิโคบาดีศิโรนายวัตวาสิโคเลกรออายุติกูเวจาโตกังเมตมันโนมยานิจูจันโนติเลกรออายุติกูเวชิงโอปิบาดีอาเมน โอเยซูพระเยซูกรอชินดีกรอเมียสักการะเมตุนัยเจ้าวุสัมเปโรมุติจังโกดิบิโรดีติมายงจีวงคำบ่ายยักษ์กรอชิมอดุนกรอชินอาลายาพูมิโอตุเอี่ยวสิเริงโกกรอชินกังจีเปโรมุบากรอชินโกพูมิโอชินโตเลเบพูมิโอกุนเมียตัวตุกรอชินตาตมีเอี่ยวสิเริงโกเลกังจีเมงลาเปโรมุบา ดิบิโรดีกรออาผู้มีบุญมาไถ่ตันตัวนี้เลยเบกรออีตนาจินามูจาผู้มีขึ้นยาดีจวดกรอเชียเจสุติมาอีดิบิโรดีมวยพอดีเฉยมาสายเวยินดีเช่นที่แต่อ๋อดิบิโรอาเจสุโรมยาตัวเราเป็นตนาโรมุดีจวดกรอเชียเจสุติงกงนองกุชิมุมาอีดิบิโรเรศนันบวชแต่ตอนนั้นเลยกรออาที่เคยพิมาเกิดอภิมยาอาลุนตัวเลยกรอเชีย กรอเชนทางหัวชะจ้องมาลูกบ่ายดิบิโรเรต้องชอบตั้งอภิเษกดูโรยสุดดังนั้นก็เลยกรอเชนนั่งอย่างปีรมุบ่าดิบิโรเรเสลเลชินแต่ยังไม่เอเตตาขี้มาเนื่องจากลูกอาตัวเจสุโรมยาก็เลยเสลเลยอยู่ตัวลองปีรมุบ่ากรอเชนทำมาดิบิโรเรตัวเนี่ยดูมาตุนีโดเจสุโรมยาขันซายาสิดีก็ดิบิโรตีมาอย่างจีว่าอีทัวเจสุโรมยาดีดิบิโรดีมิมิเรียกูจูอัตตาอัตุมพิวดีมาฮอบเอ แต่พระดูอัตเจไม่มีเรื่องนิสัยดูอัตเจเลยอาจจะชี้อัตมพิวในพยานอัตเจเลยข้ออ้างเจสุรมยาโกเป็นนารมุบาอีเช่นนายลินัยท่าชี้จัดว่าดิบิโรเรียเยจโกจิโกเลยกรอเชนดีเมื่อเกิดมาพิวเวเนนานยองพิโรมุบามีจังแต่พระอิรตารอเยซูคริสต์โดยนามาตัวกูมีพิวเลยในชาสวาปีจังชาวบาดีพระพิยาดเข็งอาเมนกรุณาเชนเยซูท่านสุดจังเนี่ยจ้า Yesu Maria Suze, Chanoto Ani Techingo, Pitanaro Muba, Eku Latalo, Don Shao Yamiago, Pitanaro Muba, Yesu Maria Suze, Chanoto Eno Sumia Apo, Pomia Swa, Gauchiming Lago, Tolong Piro Muba, Chanoto A Jesu Romiani, Pison Sibi, Atu Su Jesu Mia, Kansan Equingo, Pitanaro Muba, Tawara apapaya, nishma piya lushya to aya asamiyaku pitanaro muba. O Yesu, pangmu miyane ngamiyaku pwamiya siro muba. Ami meiro, tatmiro di tiyatamane anyi nitaile, chaukhe miyabin sabwaidu piyongle pinyihu. Meiro tinsha piya singa, ami shitkeidu piyongle siro muba. O apatan suze, tadmiro nisini miya wanyi atre yungkan lushamu miyagu anye pawin kuniro muba. O grunashin yesu, grorain hanama fosti naa anye nika jayasin. Groitana chimpuno a gompyu cheswe tado eno shugo lagao. Nyugo lagao anye ma kinlun simihu katido piukhebadi. O Tanachin Grunashin Yesu, Piro di Kroi Pono A, Kumpyu Lentin Tabali. Grunashin Yesu, Gema Danaro Muba.
ယဟန်နာမဖော့စတီနာဤယူပါယိုဤကဘာလူသားတို့အားတန်ခတ်စီရင်ခြင်းကရောက်လာသောကောင်းငင်တမန်တော်အားတနာတော်မူပါမည်အကြောင်းတောင်းပန်တော်လေကောင်းငင်တမန်မှအလျှော့ပေးခဲ့ခြင်းမရှိပါကိုရိုရိုင်းသင်ကြားပေးသောတနာချင်းကရုဏာရှိပရိအားဖြင့်တရားမြတ်သောတန်ခတ်ခြင်းကိုဆက်လက်ဆောင်ရွက်မည်အဖခင်တော်မှာစေလို့သောကောင်းငင်တမန်ပင်လေ အာအင်ကုန်ခန်းခြင်းတို့ရောက်ရပါလေ။အိုသခင်သာသမီတို့သည်ယခုပင်တနာချင်းကရုဏာရှိပရိအားယေရှုပါမည်။ကျွန်တော်တို့ရန်သူများအားစွန့်အင်ကုန်ခန်းစေတော်မူပါ။ကိုယ်၏မွန်များလာတော့အသွေးတော်အားဖြင့်ဝမ်းချုံကာကွယ်တော်မူပါ။ယဟန်နာမဖော့စတီနာကျွန်တော်တို့ဖွင့်ကားစွတ်တောင်းပေးတော်မူပါ။ဝိညာဉ်များအတွေ့ရှုတောင်းမြတ်တာ โอ้ทခင်ဖျားကိုရိုးဤအတိုင်းမသိသောချက်ချင်းမြတ်တာဖြင့်ဖြစ်တဲ့အားလုံးကိုတနာတော်မူ၍ကိုရိုးဤတရားမြတ်တာတော်မူသောလမ်းကိုပို့ဆောင်တော်မူပါ။နတ်ဆွေဤရင်ဆိုင်တိုက်ခဲ့ခြင်းမှကာကွယ်တော်မူပါ။မိုက်သူဆိုင်များကိုပြုလုပ်မိသူများအားလုံးကိုကယ်တော်မူပါ။ကိုရိုးဤတနာချင်းကရုဏာတော်ကိုထိုသူတို့အပေါ်သို့လွှမ်းခြုံစေတော်မူပါ။ကျွန်တော်၏သခင ကျွန်တော်၏ဖျားကျွန်တော်၏ယေရှု ကရုဏာရှင်ယေရှုကရုဏာအပေါင်းတို့၏ဘုရင်ကိုရောအာယုံကြည်အားကိုးပါသည်ယေရှုမာရိယာဆုစေအားချစ်ပါ၏ဝိညာဉ်များကိုကဲ့တင်တော်မူပါအာမင်ခမည်းတော်သားတော်သင်ရှင်တော်ဝိညာဉ်တော်၏နာမတော်မြတ်နှင့်အာမင်ကောင်းကင်ဘုံ၌ကျဲဝတ်တော်မူသောကျွန်တော်တို့၏အဖကရောဤနာမတော်အားယုတိလင်းမြတ်ခြင်းရှိပါစေသော ကိုယ်ရိုင်းနိုင်ငံတော်သည်ရောက်ပါစေသောကောင်းကင်ဘုံ၌ဖြစ်တဲ့သူမြေကြီးဘုံ၌လည်းကိုယ်ရိုင်းလိုတော်သည်ပြည့်စုံပါစေသောနေရှင်မပြတ်အလိုရှိရသောအရာအစာတို့ကိုတပည့်တော်အားယနေ့၌ပင်ပေးသနာတော်မူပါတပည့်တော်ကိုထိခိုက်ကျွလွန်တော်သူတို့အားတပည့်တော်ကိုခွင့်တော်တကယ်သူတပည့်တော်၏အပြစ်များကိုလည်းခွင့်တော်တော်မူပါနောက်ဆက်ခြင်းအမှုတော်၌တပည့်တော်ကိုပါဝင်ခြင်းမရှိစေဘဲလျှင် ကောင်းကျေးဇူးတော်နှင့်ပြည့်စုံတော်မူသောမာရိယာသခင်မအာမင်္ဂလာဖြစ်စေသတည်း။ဘုရားသခင်သည်သခင်မ၌ခြေဝတ်တော်မူ၍မိမ္မတကားတော်တွင်သခင်မသည်မွန်မြတ်တော်မူသည်။သခင်မ၏ဝန်တော်၌ပရိသတ်ရော်မူသောယေရှုသည်လည်းမွန်မြတ်တော်မူသည်။မြတ်စွာဘုရား၏မေတော်တန်ရှင်တော်မာရိယာခုမှစ၍ တရားနေရင်ဖြစ်စီသူကျွန်တော်တို့ဖို့မှာစတောင်းပြတော်မူပါအာမင်အားလုံးစုကိုတတ်နိုင်တော်မူထသောမိုးမျိုးကိုဖန်ဆင်းတော်မူထသောမိတော်ဖျားကိုယုံကြည်လင်းမြတ်ခြင်းရှိပါ၏မိတော်၏တပါးတော်သားတော်ယေရှုခရစ်သူကျွန်တော်တို့၏သခင်သည်တန်ရှင်တော်ဝိညာဉ်တော်အားဖြင့်ပရိသတ်ရေရုံမူ၍ကညာမာရိယာမှာပါနေတော်မူသည်ဘုန်းကြီးပီလာတုမင်းလက်ထက်ဒုက္ခရှရိယာကျင့်ခံတော်မူ၍ တချိန်၌တတ်ထားသဖြင့်အသက်တော်ထွေး၍အလောင်းတော်ကိုတင်းကြိုသည်။အောင်းနေရာရသို့ရှင်ကြောတော်မူ၍တတ္တယနေ့တွင်သေးသည်သူတို့အစုမှရှင်ပြန်ချမ်းမြောက်တော်မူသည်။ကောင်းကင်ဘုံသို့တက်တော်မူ၍အလုံးစုကိုတန်နိုင်တော်မူသောခမည်းတော်ဖျားရဲ့လက်ရပမာထိုင်၍နေတော်မူသည်။ထိုမှရှင်သူသေးသူလူတို့ကိုရှင်ရှိကြောတော်မူရန်ကြွလာတော်မူလိမ့်မည်။ဤအကြောင်းချက်တို့ကိုယုံကြည်လင်းမြတ်ခြင်းရှိပါ၏။ တန်ရှင်သောဝိညာဉ်တော်ဖျားကို၎င်းတန်ရှင်သောကတ္တလိအသင်းတော်ကို၎င်းသရောဇီမတို့ကိုဒီတလုံးတော်ရီဖြစ်၍အချင်းချင်းအကျိုးကုသိုလ်ကိုခံစားရကြောင်းအပြည့်ဟုသမ्या ကိုလွတ်ကြောင်းကိုခန္ဓာရှင်ပြန်ချမ်းမြောက်မိအကြောင်းအရှင်သာဝရအသက်ရှင်မိအကြောင်းကိုလည်းယုံကြည်လင်းမြတ်ခြင်းရှိပါ၏အာမင်ကရုဏာရှင်ယေရှုစိတ်ပရိပထမအခြင်းမြောက်ထွက်ရှုရအကျဲ ခြေကွယ်ဖွဲ့သောယေရှုရှင်သည်သေစေဟုသောစီရင်ချက်ကိုခံယူတော်မူသည့်အကြောင်းစင်ကျင်ထောက်ရှုကြပါစို့။အိုထာဝရဖျားကျွန်တော်၏အပြစ်များနှင့်လောကတစ်ခုလုံး၏အပြစ်များဆက်ပြေဖို့ရအတွေ့ခရစ်သားတော်ယေရှုရှင်မြတ်၏ခန္ဓာတော်သေးတော်သက်ဝင်ရှင်တော်နှင့်ဖျားဖြစ်တော်ကိုပူဇော်ဆက်ကအနံ့ပါသည်။ခြေကွယ်ဖွဲ့သောယေရှုရှင်သည်သေစေဟုသောစီရင်ချက်ကိုခံယူတော်မူသောအပြင်ကျွန်တော်တို့ကိုလည်းလ
ကမီးတော်သားတော်တန်ရှင်တော်ဝိညာဉ်တော်အားဘုန်းတော်ကုန်းတော်ရှိပါစေ။သာဝကဘုန်းတော်ကုန်းတော်ရှိလေတိုင်းဥမာဆာ၍ကောင်းဆက်ဆက်ရှိပါစေ။ဩတခင်ယေရှုတပည့်တော်၏ပြည့်မြတ်ကိုခွင့်လွှတ်တော်မူပါ။တပည့်တော်ကိုငရဲသို့ရောက်ရှိတော်မူပါနှင့်။လူတကားတို့ကိုကောင်းကင်ဘုံသို့ရောက်ရှိတော်မူပါ။အထူးသဖြင့်ကိုရိုရိတ်သနာချင်းကရုဏာတော်ကိုတောင်းကြတော်သူတို့အားကောင်းကင်ဘုံသို့ပို့ဆောင်တော်မူပါ။ အာမင်ကရုဏာရှင်ယေရှုစိတ်ပရိဒုတိယအကြိမ်မြောက်ထောက်ရှုရအခြင်းခြေကွယ်ဖွယ်သောယေရှုရှင်သည်ခရစ်တုကားရင်ကိုထမ်းတော်မူသည့်အကြောင်းစင်ကြင်ထောက်ရှုကြပါစို့။အိုထာဝရဘုရားကျွန်ုပ်၏အပြစ်များနှင့်လောကတစ်ခုလုံး၏အပြစ်များဆက်ဖြေဖို့ရအတွက်ကိုရိုရိသားတော်ယေရှုရှင်၌ခံတော်သေတော်တော်ဝင်ဆောင်၏ပြည့်ဖြစ်တော်ကိုပူဇော်ဆက်ကအနံ့ပါသည်။ ကျေးကွယ်ဖွယ်တော်ယေရှုရှင်သည်ခရစ်တုကားရင်ကိုထမ်းတော်မူခြင်းအပြင်ကျွန်ုပ်တို့ကိုလောကတစ်ခုလုံးကိုလည်းကောင်းသနာတော်မူပါ။ကျေးကွယ်ဖွယ်တော်ယေရှုရှင်သည်ခရစ်တုကားရင်ကိုထမ်းတော်မူခြင်းအပြင်ကျွန်ုပ်တို့ကိုလောကတစ်ခုလုံးကိုလည်းကောင်းသနာတော်မူပါ။ကျေးကွယ်ဖွယ်တော်ယေရှုရှင်သည်ခရစ်တုကားရင်ကိုထမ်းတော်မူခြင်းအပြင်ကျွန်ုပ်တို့ကိုလောကတစ်ခုလုံးကိုလည်းကောင်းသနာတော်မူပါ။
ကျေကွယ်ဖွယ်သောယေရှုရှင်သည်ခရစ်တုကားရင်အောင်မြေပေါ်တွင်ပထမအကျဉ်လဲတော်မူခြင်းအဖြစ်ကျွန်တော်တို့ကိုလကောင်းသောကတခုလုံးကိုလကောင်းသနာတော်မူပါ ကျေကွယ်ဖွယ်သောယေရှုရှင်သည်ခရစ်တုကားရင်အောင်မြေပေါ်တွင်ပထမအကျဉ်လဲတော်မူခြင်းအဖြစ်ကျွန်တော်တို့ကိုလကောင်းသောကတခုလုံးကိုလကောင်းသနာတော်မူပါကျေကွယ်ဖွယ်သောယေရှုရှင်သည်ခရစ်တုကားရင်အောင်မြေပေါ်တွင်ပထမအကျဉ်လဲတော်မူခြင်းအဖြစ်ကျွန်တော်တို့ကိုလကောင်းသောကတခုလုံးကိုလကောင်းသနာတော်မူပါ ကျေကွယ်ဖွယ်သောယေရှုရှင်သည်ခရစ်တုကားရင်အောင်မြေပေါ်တွင်ပထမအကျဉ်လဲတော်မူခြင်းအဖြစ်ကျွန်တော်တို့ကိုလကောင်းသောကတခုလုံးကိုလကောင်းသနာတော်မူပါ ကျေကွယ်ဖွယ်သောယေရှုရှင်သည်ခရစ်တုကားရင်အောင်မြေပေါ်တွင်ပထမအကျဉ်လဲတော်မူခြင်းအဖြစ်ကျွန်တော်တို့ကိုလကောင်းသောကတခုလုံးကိုလကောင်းသနာတော်မူပါ ခမည်းတော်သားတော်တန်ရှင်းတော်ဝိညာဉ်တော်အားဘုန်းတော်ကုန်းတော်ရှိပါစေ။ဆောက်ကဘုန်းတော်ကုန်းတော်ရှိသည့်အတိုင်းကုမာဆာ၍ ကဘာဆက်ဆက်ရှိပါစေ။ဩသခင်ယေရှုတပည့်တော်ရဲ့ပြည့်များကိုခွင့်လွှတ်တော်မူပါ။တပည့်တော်ကိုငရဲသို့ရောက်ရှိတော်မူပါနှင့်။လူတကားတို့ကိုကောင်းကင်ဘုံသို့ရောက်ရှိတော်မူပါ။အထူးသဖြင့်ကိုရိုသနာချင်းကရုဏာတော်ကိုတောင်းကြတော်သူတို့အားကောင်းကင်ဘုံသို့ပို့ဆောင်တော်မူပါ။အာမင်။ကရုဏာရှင်ယေရှုစိတ်ပရိစထုတ်ထအခြင်းမြောက်ထောက်ရှုရခြင်း ကြည်ကွယ်ဖွယ်သောယေရှုရှင်သည်ကားရိုင်လမ်းတွင်မေရော်နှင့်တွေ့ဆုံသည့်အကြောင်းဆင်ခြင်ထောက်ရှုကြပါစို့။အိုထာဝရဖခင်ကျွန်ုပ်၏အပြစ်များနှင့်လောကတစ်ခုလုံး၏အပြစ်များဆက်ဖြေဖို့ရအတွေ့ကြည်ကွယ်ဖွယ်သောယေရှုရှင်မြတ်၏ခန္ဓာတော်အသွေးတော်အသက်ဝိညာဉ်တော်နှင့်ဖခင်ဖြစ်တော်ကိုပူဇော်ဆက်ကပ်အနံ့ပါသည်။ ကျေကွယ်ဖွယ်သောယေရှုရှင်သည်ကားရိုင်လမ်းတွင်မေရော်နှင့်တွေ့ဆုံခြင်းအဖြစ်ကျွန်တော်တို့ကိုလကောင်းသောကတခုလုံးကိုလကောင်းသနာတော်မူပါကျေကွယ်ဖွယ်သောယေရှုရှင်သည်ကားရိုင်လမ်းတွင်မေရော်နှင့်တွေ့ဆုံခြင်းအဖြစ်ကျွန်တော်တို့ကိုလကောင်းသောကတခုလုံးကိုလကောင်းသနာတော်မူပါကျေကွယ်ဖွယ်သောယေရှုရှင်သည်ကားရိုင်လမ်းတွင်မေရော်နှင့်တွေ့ဆုံခြင်းအဖြစ်ကျွန်တော်တို့ကိုလကောင်းသောကတခုလုံးကိုလကောင်းသနာတော်
ကိုယ်ရှိသောဘုရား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 ကိုယ
ကျွန်တော်တို့အားနေတဲ့ချင်းကိုပေးတော်မူပါ ရှင်ရာအတွေ့ ခရစ်တော်ရေရှုရှင်မြတ်၏ခန္ဓာတော်သွေးတော်တက်ဝင်တော်နှင့်ဖျားကျွတ်တော်ကိုပူဇော်ဆက်ကအနံ့ပါသည်
ကျေကွယ်ဖွယ်သောယေရှုရှင်ခရစ်တုကားရင်ကိုစီမိုရှိရနေဥမြူသားကကူး၍ထမ်းပေးခြင်းအပြင်ကျွန်တော်တို့ကိုလကောင်းလောကတစ်ခုလုံးကိုလကောင်းသနာတော်မူပါကျေကွယ်ဖွယ်သောယေရှုရှင်ခရစ်တုကားရင်ကိုစီမိုရှိရနေဥမြူသားကကူး၍ထမ်းပေးခြင်းအပြင်ကျွန်တော်တို့ကိုလကောင်းလောကတစ်ခုလုံးကိုလကောင်းသနာတော်မူပါ ကျေးကွယ်ဖွယ်သောယေရှုရှင်ခရစ်တုကားရင်ကိုစီမိုရှိရနေဥမြူသားကကူး၍ထမ်းပေးခြင်းအပြင်ကျွန်တော်တို့ကိုလကောင်းလောကတစ်ခုလုံးကိုလကောင်းသနာတော်မူပါ ကျေးကွယ်ဖွယ်သောယေရှုရှင်ခရစ်တုကားရင်ကိုစီမိုရှိရနေဥမြူသားကကူး၍ထမ်းပေးခြင်းအပြင်ကျွန်တော်တို့ကိုလကောင်းလောကတစ်ခုလုံးကိုလကောင်းသနာတော်မူပါကျေးကွယ်ဖွယ်သောယေရှုရှင်ခရစ်တုကားရင်ကိုစီမိုရှိရနေဥမြူသားကကူး၍ထမ်းပေးခြင်းအပြင်ကျွန်တော်တို့ကိုလကောင်းလောကတစ်ခုလုံးကိုလကောင်းသနာတော်မူပါ ခမီးတော်သားတော်တန်ရှင်းတော်ဝိညာဉ်တော်အားဘုန်းတော်ကုန်းတော်ရှိပါစေ။သာဝကဘုန်းတော်ကုန်းတော်ရှိသည့်တိုင်းဘုမဆိုင်၏ကပတ်ဆက်ဆက်ရှိပါစေ။ဘုသခင်ယေရှုတပည့်တော်၏ပြည့်များကိုခွင့်လွှတ်တော်မူပါ။တပည့်တော်တို့ကိုငရဲသို့ရောက်ရှိတော်မူပါနှင့်လူတကားတို့ကိုကောင်းကင်ဘုံသို့ရောက်ရှိတော်မူပါ။အထူးသဖြင့်ကိုရိုသနာချင်းကရုဏာတော်ကိုတောင်းကြတော်သူတို့အား ကောင်းကင်ဘုံသို့ပို့ဆောင်တော်မူပါအာမင်ဂရုဏာရှင်ယေရှုစိတ်ပရိစတ္ထမအခြင်းမြောက်ထောက်ရှုရခြင်းကြေကွယ်ဖွယ်သောယေရှုရှင်မျက်နှာတော်ကိုဝေရိုနီကာမှာပေါ်အားဖြင့်တုပ်ပေးသည့်အကြောင်းစင်ကျင်ထောက်ရှုကြပါစို့အိုထာဝရဖခင်ကျွန်ုပ်၏အပြစ်များနှင့်လောကတစ်ခုလုံး၏အပြစ်များဆက်ဖြေဖို့ရအတွက်ဂရုဏာရှင်ယေရှုရှင်မြတ်၏ခန္ဓာတော်အသွေးတော်တပ်ဝိညာဉ်တော်နှင့်ပြားဖြစ်တော်ကိုပူဇော်
ချင်းအားဖြင့်ကျွန်တော်တို့၎င်းလောကတစ်ခုလုံးကို၎င်းသနာတော်မူပါခြေကွဲဖွဲ့သောယေရှုရှင်မျက်နှာတော်ကိုဝေရိုနီကာမှပေါ်အားဖြင့်တုတ်ပေးခြင်းအားဖြင့်ကျွန်တော်တို့ကို၎င်းလောကတစ်ခုလုံးကို၎င်းသနာတော်မူပါခြေကွဲဖွဲ့သောယေရှုရှင်မျက်နှာတော်ကိုဝေရိုနီကာမှပေါ်အားဖြင့်တုတ်ပေးခြင်းအားဖြင့်ကျွန်တော်တို့၎င်းလောကတစ်ခုလုံးကို၎င်းသနာတော်မူပါခြေကွဲဖွဲ့သောယေရှုရှင်မျက်နှာတော်ကိုဝေရိုနီကာမှပေါ်အားဖြင့်တုတ်ပေးခြင်းအားဖြင့်ကျွန်တော်တို့၎င်းလောကတစ်ခုလုံးကို၎င်းသနာတော်မူပါခြေကွဲဖွဲ့သောယေရှုရှင်မျက်နှာတော်ကိုဝေရိုနီကာမှပေါ်အားဖြင့်တုတ်ပေးခြင်းအားဖြင့်ကျွန်တော်တို့၎င်းလောကတစ်ခုလုံးကို၎င်းသနာတော်မူပါခြေကွဲဖွဲ့သောယေရှုရှင်မျက်နှာတော်ကိုဝေရိုနီကာမှပေါ်အားဖြင့်တုတ်ပေးခြင်းအားဖြင့်ကျွန်တော်တို့၎င်းလောကတစ်ခုလုံးကို၎င်းသနာတော်မူပါခြေကွဲဖွဲ့သောယေရှုရှင်မျက်နှာတော်ကိုဝေရိုနီကာမှပေါ်အားဖြင့်တုတ်ပေးခြင်းအပြင်ကျွန်တော်တို့၎င်းလောကတစ်ခုလုံးကို၎င်းသနာတော်မူပါခြေကွဲဖွဲ့သောယေရှုရှင်မျက်နှာတော်ကိုဝေရိုနီကာမှပေါ်အားဖြင့်တုတ်ပေးခြင်းအပြင်ကျွန်တော်တို့၎င်းလောကတစ်ခုလုံးကို၎င်းသနာတော်မူပါခြေကွဲဖွဲ့သောယေရှုရှင်မျက်နှာတော်ကိုဝေရိုနီကာမှပေါ်အားဖြင့်တုတ်ပေးခြင်းအပြင်ကျွန်တော်တို့၎င်းလောကတစ်ခုလုံးကို၎င်းသနာတော်မူပါခြေကွဲဖွဲ့သောယေရှုရှင်မျက်နှာတော်ကိုဝေရိုနီကာမှပေါ်အားဖြင့်တုတ်ပေးခြင်းအပြင်ကျွန်တော်တို့ကို၎င်းလောကတစ်ခုလုံးကို၎င်းသနာတော်မူပါခမည်းတော်သားတော်တန်ရှင်းသောဝိညာဉ်တော်အားဘုန်းတော်ကုန်တော်ရှိပါစေသာဓုဘုန်းတော်ကုန်တော်ရှိသည့်အချိန်ကမှဆက်၍ကဘာဆက်ဆက်ရှိပါစေဩတခင်ယေရှုတပည့်တော်၏ပြည့်များကိုခွင့်လွှတ်တော်မူပါတပည့်တော်ကိုငရဲသို့ရောက်စေတော်မူပါနှင့်လူတကားတို့ကိုကောင်းကင်ဘုံသို့ရောက်ရှိတော်မူပါအထူးသဖြင့်ကိုရိုသနာချင်းကရုဏာတော်ကိုတောင်းတတော်သူတို့အားကောင်းကင်ဘုံသို့ပို့ဆောင်တော်မူပါအာမင်ကရုဏာရှင်ယေရှုစိတ်ပရိတတ္တမအခြင်းမြောက်ထောက်ရှုရခြင်း
ကျေးကွဲပွဲသောယေရှုရှင်သည်ခရစ်တုကားတိုင်အောင်မြေပေါ်တွင်ဒုတိယအကြိမ်လဲတော်မူသည့်အကြောင်းစင်ကျင်ထောက်ရှုကြပါစို့။ O Tawara Pia, Chanoi Pimiani, Loga, Kuloi Pimia, Sapi Puya, Dre. Raitaro, Yesu Shimiai, Canaro, Tweedo, Tawinoni, Piafitogu, Uso, Seka, and Amadi. Chikwe Puedo, Yesu Shindi, Christu Garen, Omnibori, Dutia, Jin Lero Muchia, Pin. ကြည်ကွယ်ဖွယ်သောယေရှုရှင်သည်ခရစ်တုကားတိုင်အောင်မြေပေါ်တွင်ဒုတိယအကြိမ်လဲတော်မူခြင်းအပြင်ကျွန်တော်တို့ကိုလကောင်းလောကတစ်ခုလုံးကိုလကောင်းသနာတော်မူပါကြည်ကွယ်ဖွယ်သောယေရှုရှင်သည်ခရစ်တုကားတိုင်အောင်မြေပေါ်တွင်ဒုတိယအကြိမ်လဲတော်မူခြင်းအပြင်ကျွန်တော်တို့ကိုလကောင်းလောကတစ်ခုလုံးကိုလကောင်းသနာတော်မူပါ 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 ကြည်ကွယ်ဖွယ်သောယေရှုရှင်သည်ခရစ်တုကားတိုင်အောင်မြေပေါ်တွင်ဒုတိယအကြိမ်လဲတော်မူခြင်းအပြင်ကျွန်တော်တို့ကိုလကောင်းလောကတစ်ခုလုံးကိုလကောင်းသနာတော်မူပါခမည်းတော်သားတော်သင်ရှင်တော်ဝိညာဉ်တော်အားဘုန်းတော်ကိုယ်တော်ရှိပါစေသာဝကဘုန်းတော်ကိုယ်တော်ရှိသည့်အတိုင်းကုမာဆာ၍ကမ္ဘာဆက်ဆက်ရှိပါစေဩတခင်ယေရှုတပည့်တော်ပြည့်များကိုခွင့်လွှတ်တော်မူပါ တပည့်တော်ကိုငရဲသို့ရောက်ရှိတော်မူပါနှင့်လူတကားတို့ကိုကောင်းငင်ဘုံသို့ရောက်ရှိတော်မူပါအထူးသဖြင့်ကိုရိုရိတ်တနာချင်းကရုဏာတော်ကိုတောင်းတတော်သူတို့အားကောင်းငင်ဘုံသို့ပို့ဆောင်တော်မူပါအာမင်ကရုဏာရှင်ယေရှုစိတ်ပရိအထမအခြင်းမြောက်ထောက်ရှုရခြင်းကြည်ကွယ်ဖွယ်သောယေရှုရှင်သည်ဂျေရုရှလင်မြို့သူတို့အားနှစ်သိပ်အားပေးတော်မူသည့်အကြောင်းစင်ကျင်ထောက်ရှုကြပါစို့ ကိုယ်တော်ရဖျားကျွန်ုပ်၏အပြည့်များနှင့်လောကတစ်ခုလုံး၏အပြည့်များဆက်ဖြစ်ဖို့ရအတွက်ကိုရိုရိတ်သားတော်ယေရှုရှင်မြတ်၏ခန္ဓာတော်သွေးတော်တဲ့ဝိညာဉ်တော်နှင့်ဖျားဖြစ်တော်ကိုပူဇော်ဆက်ကဲ့အနံ့ပါသည်ကြည်ကွယ်ဖွယ်သောယေရှုရှင်သည်ဂျေရုရှလင်မြို့သူတို့အားနှစ်သိပ်အားပေးတော်မူခြင်းအပြင်ကျွန်တော်တို့ကိုလကောင်းလောကတစ်ခုလုံးကိုလကောင်းသနာတော်မူပါကြည်ကွယ်ဖွယ်သောယေရှုရှင
ော်ယေရှုရှင်သည်ဂျေရုရှလင်မြို့သူတို့အားနှစ်သိမ့်အားပေးတော်မူခြင်းအပြင်ကျွန်တော်တို့ကိုလည်းကောင်းလောကတစ်ခုလုံးကိုလည်းကောင်းသနာတော်မူပါခြေကွဲဖွဲ့တော်ယေရှုရှင်သည်ဂျေရုရှလင်မြို့သူတို့အားနှစ်သိမ့်အားပေးတော်မူခြင်းအပြင်ကျွန်တော်တို့ကိုလည်းကောင်းလောကတစ်ခုလုံးကိုလည်းကောင်းသနာတော်မူပါခြေကွဲဖွဲ့တော်ယေရှုရှင်သည်ဂျေရုရှလင်မြို့သူတို့အားနှစ်သိမ့်အားပေးတော်မူခြင်းအပြင်ကျွန်တော်တို့ကိုလည်းကောင်းလောကတစ်ခုလုံးကိုလည်းကောင်းသနာတော်မူပါခြေကွဲဖွဲ့တော်ယေရှုရှင်သည်ဂျေရုရှလင်မြို့သူတို့အားနှစ်သိမ့်အားပေးတော်မူခြင်းအပြင်ကျွန်တော်တို့ကိုလည်းကောင်းလောကတစ်ခုလုံးကိုလည်းကောင်းသနာတော်မူပါခြေကွဲဖွဲ့တော်ယေရှုရှင်သည်ဂျေရုရှလင်မြို့သူတို့အားနှစ်သိမ့်အားပေးတော်မူခြင်းအပြင်ကျွန်တော်တို့ကိုလည်းကောင်းလောကတစ်ခုလုံးကိုလည်းကောင်းသနာတော်မူပါခြေကွဲဖွဲ့တော်ယေရှုရှင်သည်ဂျေရုရှလင်မြို့သူတို့အားနှစ်သိမ့်အားပေးတော်မူခြင်းအပြင်ကျွန်တော်တို့ကိုလည်းကောင်းလောကတစ်ခုလုံးကိုလည်းကောင်းသနာတော်မူပါခြေကွဲဖွဲ့တော်ယေရှုရှင်သည်ဂျေရုရှလင်မြို့သူတို့အားနှစ်သိမ့်အားပေးတော်မူခြင်းအပြင်ကျွန်တော်တို့ကိုလည်းကောင်းလောကတစ်ခုလုံးကိုလည်းကောင်းသနာတော်မူပါခြေကွဲဖွဲ့တော်ယေရှုရှင်သည်ဂျေရုရှလင်မြို့သူတို့အားနှစ်သိမ့်အားပေးတော်မူခြင်းအပြင်ကျွန်တော်တို့ကိုလည်းကောင်းလောကတစ်ခုလုံးကိုလည်းကောင်းသနာတော်မူပါခမည်းတော်သားတော်တန်ရှင်းသောဝိညာဉ်တော်အားဘုန်းတော်ကုန်းတော်ရှိပါစေ။သာဝကဘုန်းတော်ကုန်းတော်ရှိသည့်တိုင်ကုမာဆာ၍ကဘာဆက်ဆက်ရှိပါစေ။ဩသခင်ယေရှုတပည့်တော်၏ပြည့်များကိုခွင့်လွှတ်တော်မူပါ။တပည့်တော်တို့ကိုငရဲသို့ရောက်ရှိတော်မူပါနှင့်။လူတကာတို့ကိုကောင်းကင်ဘုံသို့ရောက်ရှိတော်မူပါ။
အထူးသဖြင့်ကိုရိုဟိတနာရှင်ကရုဏာတော်ကိုတောင်းကြတော်သူတို့အားကောင်းကင်ဘုံသို့ပို့ဆောင်တော်မူပါအာမင်ကရုဏာရှင်ယေရှုစိတ်ပရိနဝမအခြင်းမြောက်ထောက်ရှုရခြင်းခြေခွဲဖွယ်သောယေရှုရှင်သည်ခရစ်တုကားရင်အောင်မြေပေါ်တွင်တတိယအခြင်းလဲတော်မူသည့်အကြောင်းစင်ကျင်ထောက်ရှုကြပါစို ကျေကွယ်ဖွယ်သောယေရှုရှင်သည်ခရစ်တုကားရင်အောင်မြေပေါ်တွင်တတိယအခြင်းလဲတော်မူခြင်းအဖြစ်ကျွန်တော်တို့ကိုလည်းကောင်းသောကတစ်ခုလုံးကိုလည်းကောင်းသနာတော်မူပါကျေကွယ်ဖွယ်သောယေရှုရှင်သည်ခရစ်တုကားရင်အောင်မြေပေါ်တွင်တတိယအခြင်းလဲတော်မူခြင်းအဖြစ်ကျွန်တော်တို့ကိုလည်းကောင်းသောကတစ်ခုလုံးကိုလည်းကောင်းသနာတော်မူပါ လူတကာတို့ကိုကောင်းကင်ဘုံသို့ရောက်စေတော်မူပါနှင့်ကရုဏာရှင်ယေရှုစိတ်ပရိသတ္တမအခြင်းမြောက်ထောက်ရှုရခြင်းခြေခွဲဖွယ်သောယေရှုရှင်ဝိယုံတော်ကိုချစ်ခွာခံတော်မူသည့်အကြောင်းစင်ကျင်ထောက်ရှုကြပါစို့အိုထာဝရဖခင်ကျွန်တော်၏အပြစ်များနှင့်လောကတစ်ခုလုံး၏အပြစ်များဆက်ဖြေဖို့ရအတွက် ကျေကွယ်ဖွယ်သောယေရှုရှင်ဝိယုံတော်ကိုချစ်ခွာခံတော်မူခြင်းအပြင်ကျွန်တော်တို့ကိုလည်းကောင်းသောကတစ်ခုလုံးကိုလည်းကောင်းသနာတော်မူပါကျေကွယ်ဖွယ်သောယေရှုရှင်ဝိယုံတော်ကိုချစ်ခွာခံတော်မူခြင်းအပြင်ကျွန်တော်တို့ကိုလည်းကောင်းသောကတစ်ခုလုံးကိုလည်းကောင်းသနာတော်မူပါကျေကွယ်ဖွယ်သောယေရှုရှင်ဝိယုံတော်ကိုချစ်ခွာခံတော်မူခြင်းအပြင်ကျွန်တော်တို့ကိုလည်းကောင်းသောကတစ်ခုလုံးကိုလည်းကောင်းသနာတော်မူပါ
အထူးသဖြင့်ကိုရိုဟိတနာချင်းကရုဏာတော်ကိုကြောင်းကြတော်သူတို့အားကောင်းငင်မှုတို့ပို့ဆောင်တော်မူပါအာမင်ကရုဏာရှင်ယေရှုစိတ်ပရိစတ္တခြင်းမြောက်ထောက်ရှုရအချက်ကြေကွဲဖွဲ့သောယေရှုရှင်ခြေပွားလက်ပွားတို့တွင်ကြီးသောတန်မှုဖြင့်လောကကားရိုင်း၌ရိုက်နေခံယူတော်မူသည့်အကြောင်းစင်ချင်းထောက်ရှုကြပါစို့ โอทาวรพระเจ้าเจ้าหนุ่ยปัญญาในโลกทุกโลกยังปัญญาสัพพิพุทธะด้วยพระอินทร์ทารอเยซูคริสต์ในขณะเราเทโรตะวินโนนี้พระเจ้าก็ผู้ทรงสักแก่อันแห่งมาดีจีกวยเผยโดยเยซูศีลชีพวาและพวาดุรินจีโดตัมโมภิละวากะไรในใหญ่ในคันโนมุชินาภิญจนจุกุลกาวโลกทุกโลกโลกาวนารมุวา จีกวยเผยโดยเยซูศีลชีพวาและพวาดุรินจีโดตัมโมภิละวากะไรในใหญ่ในคันโนมุชินาภิญจนจุกุลกาวโลกทุกโลกโลกาวนารมุวา จีกวยเผยโดยเยซูศีลชีพวาและพวาดุรินจีโดตัมโมภิละวากะไรในใหญ่ในแคนโนมุชินาภิญจนจุกุลกาวโลกทุกโลกโลกาวตนารมุวา จีกวยเผยโดยเยซูศีลชีพวาและพวาดุรินจีโดตัมโมภิละวากะไรในใหญ่ในแคนโนมุชินาภิญจนจุกุลกาวโลกทุกโลกโลกาวตนารมุวา จีกวยเผยโดยเยซูศีลชีพวาและพวาดุรินจีโดตัมโมภิละวากะไรในใหญ่ในคันโนมุชินาภิญจนจุกุลกาวโลกทุกโลกโลกาวตนารมุวา ခမီးတော်သားတော်တန်ရှင်းတော်ဝိညာဉ်တော်အားဘုန်းတော်ကုန်းတော်ရှိပါစေ။သာဝကဘုန်းတော်ကုန်းတော်ရှိလိမ့်တိုင်းကုမဆာ၍ကပါဆက်ဆက်ရှိပါစေ။ဩတခင်ယေရှုတပည့်တော်ရဲ့ပြည့်မြတ်ကိုခွင့်လွှတ်တော်မူပါ။တပည့်တော်ကိုငရဲသို့ရောက်ရှိတော်မူပါနှင့်လူတကားကိုကောင်းကင်ဘုံသို့ရောက်ရှိတော်မူပါ။အထူးသဖြင့်ကိုရိုဟိတနာချင်းကရုဏာတော်ကိုတောင်းကြတော်သူတို့အား ကောင်းငင်ဘုံတို့ပို့ဆောင်တော်မူပါအာမင်ကရုဏာရှင်ယေရှုစိတ်ပရိစနစ်ခြင်းမြောက်ထောက်ရှုရအကျယ်ကြေကွဲဖွယ်တော်ယေရှုရှင်သည်လောကကားရင်ပေါ်၌အသက်တော်ဆွံ့တော်မူသည့်အကြောင်းစင်ကျင်ထောက်ရှုကြပါစို့အိုထာဝရဘုရားကျွန်ုပ်၏အပြစ်များနှင့်လောကတစ်ခုလုံး၏အပြစ်များဆက်ပြေဖို့ရအတွက်ခရစ်တော်ယေရှုရှင်ပြည့်ခန္ဓာတော်အသွေးတော်အသက်ဝိညာဉ်တော်နှင့် ကြည်ကွယ်ဖွယ်တော်ယေရှုရှင်သည်လောကကားရင်ပေါ်၌အသက်တော်ဆွံ့တော်မူခြင်းအပြင်ကျွန်တော်တို့ကောင်းသောကတ်ကုလုံးကောင်းတနာရုံပါကြည်ကွယ်ဖွယ်တော်ယေရှုရှင်သည်လောကကားရင်ပေါ်၌အသက်တော်ဆွံ့တော်မူခြင်းအပြင်ကျွန်တော်တို့ကောင်းသောကတ်ကုလုံးကောင်းတနာရုံပါ จีกวยเผยโดยเยซูศีลที่ลวากาไรบนในอัตตตอสนอมุชินาภิญจนจุกุลกาวโลกัตตุโลกุลกาวตนารมุวา จีกวยเผยโดยเยซูศีลที่ลวากาไรบนในอัตตตอสนอมุชินาภิญจนจุกุลกาวโลกัตตุโลกุลกาวตนารมุวา จีกวยเผยโดยเยซูศีลที่ละวากะไรบนในอัตตตอสนอมุชินาภิญจนจุกุลกาวโลกทุกโลกโลกาวตนารมุวา
ခမီးတော်သားတော်တန်ရှင်းတော်ဝိညာဉ်တော်အားဘုန်းတော်ကုန်းတော်ရှိပါစေ။သာဝကဘုန်းတော်ကုန်းတော်ရှိသည့်အတိုင်းကုမဆာ၍ကဘာဆက်ဆက်ရှိပါစေ။ဩတခင်ယေရှုတပည့်တော်၏တင်များကိုခလွန်တော်မူပါတပည့်တော်ကိုငရဲသို့ရောက်စေတော်မူပါနှင့်လူတကားတို့ကိုကောင်းကင်ဘုံသို့ရောက်စေတော်မူပါ အထူးသဖြင့်ကိုရောဤတနာချင်းကရုဏာတော်ကိုတောင်းတတော်သူတို့အားကောင်းကင်ဘုံသို့ပို့ဆောင်တော်မူပါအာမင်ကရုဏာရှင်ယေရှုစိတ်ပရိသတ်သုံးခြင်းမြောက်ထောက်ရှုရအကျယ်ခြေခွဲဖွယ်တော်ယေရှုရှင်အလောင်းတော်ကိုမဲတော်ရင်ခွင်းနှင့်ပွေဖက်ထားစေတော်မူသည့်အကြောင်းစင်ကျင်ထောက်ရှုကြပါစို့အိုထာဝရဖရာကျွန်ုပ်၏အပြစ်များနှင့်လောကတစ်ခုလုံး၏အပြစ်များဆက်ဖြေဖို့ရအတွက်ကိုရောဤသားတော်ယေရှုရှင်မြတ်၏ခန္ဓာ
ကျေကွယ်ဖွယ်သောယေရှုရှင်အလောင်းတော်ကိုမေရော့ရင်ခွင်းတွင်ပွေဖက်ထားစေတော်မူခြင်းအပြင်ကျွန်တော်တို့ကိုလကောင်းသောကတုလုံးကိုလကောင်းသနာတော်မူပါကျေကွယ်ဖွယ်သောယေရှုရှင်အလောင်းတော်ကိုမေရော့ရင်ခွင်းတွင်ပွေဖက်ထားစေတော်မူခြင်းအပြင်ကျွန်တော်တို့ကိုလကောင်းသောကတုလုံးကိုလကောင်းသနာတော်မူပါ ကြည်ကွယ်ဖွယ်သောယေရှုရှင်အလောင်းတော်ကိုမေရော့ရင်ခွင်းတွင်ပွေဖက်ထားစေတော်မူခြင်းအပြင်ကျွန်တော်တို့ကိုလကောင်းလောကတစ်ခုလုံးကိုလကောင်းသနာတော်မူပါကြည်ကွယ်ဖွယ်သောယေရှုရှင်အလောင်းတော်ကိုမေရော့ရင်ခွင်းတွင်ပွေဖက်ထားစေတော်မူခြင်းအပြင်ကျွန်တော်တို့ကိုလကောင်းလောကတစ်ခုလုံးကိုလကောင်းသနာတော်မူပါ ကြည်ကွယ်ဖွယ်သောယေရှုရှင်အလောင်းတော်ကိုမေရော့ရင်ခွင်းတွင်ပွေဖက်ထားစေတော်မူခြင်းအပြင်ကျွန်တော်တို့ကိုလကောင်းလောကတစ်ခုလုံးကိုလကောင်းသနာတော်မူပါကြည်ကွယ်ဖွယ်သောယေရှုရှင်အလောင်းတော်ကိုမေရော့ရင်ခွင်းတွင်ပွေဖက်ထားစေတော်မူခြင်းအပြင်ကျွန်တော်တို့ကိုလကောင်းလောကတစ်ခုလုံးကိုလကောင်းသနာတော်မူပါ ကြည်ကွယ်ဖွယ်သောယေရှုရှင်အလောင်းတော်ကိုမေရော့ရင်ခွင်းတွင်ပွေဖက်ထားစေတော်မူခြင်းအပြင်ကျွန်တော်တို့ကိုလကောင်းလောကတစ်ခုလုံးကိုလကောင်းသနာတော်မူပါခမည်းတော်သားတော်တန်ရှင်တော်ဝိညာဉ်တော်အားဘုန်းတော်ကုန်းတော်ရှိပါစေ။သာဝကဘုန်းတော်ကုန်းတော်ရှိသည့်အတိုင်းမှန်ဆိုင်ကပ္ပဆက်ဆက်ရှိပါစေ။ဩတခင်ယေရှုတပည့်တော်၏ပြည့်များကိုခွင့်လွှတ်တော်မူပါ တပည့်တော်ကိုငရဲသို့ရောက်ရှိတော်မူပါနှင့်လူတကားတို့ကိုကောင်းကင်ဘုံသို့ရောက်ရှိတော်မူပါအထွေးသဖြင့်ကရောဤတနာရှင်ကရုဏာတော်ကိုတောင်းကြတော်သူတို့အားကောင်းကင်ဘုံသို့ပို့ဆောင်တော်မူပါအာမင်ကရုဏာရှင်ယေရှုစိတ်ပရိဆက်လေးခြင်းမြောက်ထောက်ရှုရအကျယ်ကြည်ကွယ်ဖွယ်သောယေရှုရှင်အလောင်းတော်ကိုအသင်းကျူတော်မူသည့်အကြောင်းရှင်ခြင်းထောက်ရှုကြပါစို့ ဩတာဝရဖျားကျွန်တော်၏အပြစ်များနှင့်လောကတစ်ခုလုံး၏အပြစ်များဆက်ဖြေဖို့ရအတွေ့ကိုရိုက်တာရောယေရှုရှင်မြတ်ခန္ဓာတော်သွေးတော်တပည့်ရှင်တို့နှင့်ဖျားဖြစ်တော်ကိုပူဇော်ဆက်ကအနံ့ပါသည်ကြည်ကွယ်ဖွယ်သောယေရှုရှင်အလောင်းတော်ကိုတင်းကျွတော်မူခြင်းအပြင်ကျွန်တော်တို့ကိုလကောင်းသောကတစ်ခုလုံးကိုလကောင်းသနာတော်မူပါ ကြည်ကွယ်ဖွယ်သောယေရှုရှင်အလောင်းတော်ကိုတင်းကျွတော်မူခြင်းအပြင်ကျွန်တော်တို့ကိုလကောင်းသောကတစ်ခုလုံးကိုလကောင်းသနာတော်မူပါကြည်ကွယ်ဖွယ်သောယေရှုရှင်အလောင်းတော်ကိုတင်းကျွတော်မူခြင်းအပြင်ကျွန်တော်တို့ကိုလကောင်းသောကတစ်ခုလုံးကိုလကောင်းသနာတော်မူပါကြည်ကွယ်ဖွယ်သောယေရှုရှင်အလောင်းတော်ကိုတင်းကျွတော်မူခြင်းအပြင်ကြည်ကွယ်ဖွယ်သောယေရှုရှင်အလောင်းတော်ကိုတင်းကျွတော်မူခြင်းအပြင်ကျွန်တော်တို့ကိုလကောင်းသောကတစ်ခုလုံးကိုလကောင်းသနာတော်မူပါကြည်ကွယ်ဖွယ်သောယေရှုရှင်အလောင်းတော်ကိုတင်းကျွတော်မူခြင်းအပြင်ကျွန်တော်တို့ကိုလကောင်းသောကတစ်ခုလုံးကိုလကောင်းသနာတော်မူပါ ကြည်ကွယ်ဖွယ်သောယေရှုရှင်အလောင်းတော်ကိုတင်းကျွတော်မူခြင်းအပြင်ကျွန်တော်တို့ကိုလကောင်းသောကတစ်ခုလုံးကိုလကောင်းသနာတော်မူပါကြည်ကွယ်ဖွယ်သောယေရှုရှင်အလောင်းတော်ကိုတင်းကျွတော်မူခြင်းအပြင်ကျွန်တော်တို့ကိုလကောင်းသောကတစ်ခုလုံးကိုလကောင်းသနာတော်မူပါခမည်းတော်သားတော်တန်ရှင်သောဝိညာဉ်တော်အားဘုန်းတော်ကုန်းတော်ရှိပါစေ။သာဝကဘုန်းတော်ကုန်းတော်ရှိ
ကမ္ဘာစစ်ရှိပါစေ။ဘုဒ္ဓခင်ယေရှုတပည့်တော်၏ပြည့်များကိုခွင့်လွှတ်တော်မူပါ။တပည့်တော်တို့ကိုငရဲသို့ရောက်ရှိတော်မူပါနှင့်လူတကားတို့ကိုကောင်းကင်ဘုံသို့ရောက်ရှိတော်မူပါ။အထူးသဖြင့်ကိုရောဤတနာချင်းကရုဏာတို့ကိုတောင်းကြတော်သူတို့အားကောင်းကင်ဘုံသို့ပို့ဆောင်တော်မူပါ။အာမင်။ ကရုဏာရှင်ယေရှုစိတ်ပရိစံငါးခြင်းမြောက်ထောက်ရှုရာအချက်ခြေကွဲဖွဲ့သောယေရှုရှင်ရှင်ပြန်ထမြောက်တော်မူသည့်အကြောင်းစင်ချင်းထောက်ရှုကြပါစို့။အိုထာဝရဖရာကျွန်ုပ်၏အပြစ်များနှင့်လောကတစ်ခုလုံး၏အပြစ်များဆက်ဖြေဖို့ရာအတွက်ကိုရောဤသားတော်ယေရှုရှင်မြတ်၏ခန္ဓာတော်သွေးတော်သက်ဝင်တော်နှင့်ပြတ်တော်ကိုစောစက်ကအနံပါသည်။ ကြည်ကွဲဖွဲ့သောယေရှုရှင်ရှင်ပြန်ထမြောက်တော်မူခြင်းအပြင်ကျွန်တော်တို့လောကတစ်ခုလုံးရှင်လဲဝဲမြောက်ပါ၏။ကြည်ကွဲဖွဲ့သောယေရှုရှင်ရှင်ပြန်ထမြောက်တော်မူခြင်းအပြင်ကျွန်တော်တို့လောကတစ်ခုလုံးရှင်လဲဝဲမြောက်ပါ၏။ကြည်ကွဲဖွဲ့သောယေရှုရှင်ရှင်ပြန်ထမြောက်တော်မူခြင်းအပြင်ကျွန်တော်တို့လောကတစ်ခုလုံးရှင်လဲဝဲမြောက်ပါ၏။ ကြည်ကွဲဖွဲ့သောယေရှုရှင်ရှင်ပြန်ထမြောက်တော်မူခြင်းအပြင်ကြည်ကွဲဖွဲ့သောယေရှုရှင်ရှင်ပြန်ထမြောက်တော်မူခြင်းအပြင်ကြည်ကွဲဖွဲ့သောယေရှုရှင်ရှင်ပြန်ထမြောက်တော်မူခြင်းအပြင်ကြည်ကွဲဖွဲ့သောယေရှုရှင်ရှင်ပြန်ထမြောက်တော်မူခြင်းအပြင်ကျွန်တော်တို့လောကတစ်ခုလုံးရှင်လဲဝဲမြောက်ပါ၏။ ကြည်ကွဲဖွဲ့သောယေရှုရှင်ရှင်ပြန်ထမြောက်တော်မူခြင်းအပြင်ကျွန်တော်တို့လောကတစ်ခုလုံးရှင်လဲဝဲမြောက်ပါ၏။ကြည်ကွဲဖွဲ့သောယေရှုရှင်ရှင်ပြန်ထမြောက်တော်မူခြင်းအပြင်ကျွန်တော်တို့လောကတစ်ခုလုံးရှင်လဲဝဲမြောက်ပါ၏။တန်ရှင်တော်မူသောဖျားအားလုံးစုကိုတတ်နိုင်တော်မူသောဖျားသေခြင်းနှင့်ကင်းသောဖျား ကျွန်တော်တို့မူသောဖျားအားလုံးစုကိုတတ်နိုင်တော်မူသောဖျားသေခြင်းနှင့်ကင်းသောဖျားကျွန်တော်တို့ကိုတနာတော်မူပါတနာခြင်းဤမေရောပိသာသောနေဝတ္တယဆွာတက်ရှင်ခြင်းချမ်းသာကိုပေးတတ်သောကျွန်တော်တို့အကြောင်းမျှော်လင့်ရလေဖြစ်တော်သခင်မမင်္ဂလာရှိစေတည်းဤစင်းရာဌာနနိုင်ရှိနေကြသောကျွန်တော်တို့ဤဝတ္တဆုရသည်တိက္ကမအထံသို့ကြွေးကြော်ရှာတော်ပါသည် ဤနေ့ရာရက်ကဤတော်ကိုကြွေးချင်းဖြင့်တိက္ကမအနောက်တော်သို့ကျွန်တော်တို့စုပန်တောင်းချပါသည်ကျွန်တော်တို့ရှင်ရှိရာဖြစ်တော်တိက္ကမသနာတော်မျက်စီတော်ကိုကျွန်တော်တို့စီတို့လက်လက်တော်မူပါစေနာသနာချင်းချစ်ခင်ဆုံးမဲ့ချင်းသိမ်မွေ့လူညံ့ချင်းပိလာနှင့်ပြည့်စုံတော်မူသောဘုရားမရီယာဤစင်းရာဌာနမှလူမြောက်တော်အခါတိက္ကမ၏ဝန်ကနိုင်ဆွေးနေတော်မူသည်သော အထူးအနောက်မြတ်တော်မူလာတော်ဒါရီစုကိုကျွန်တော်တို့ရတော်မူပါအာမင်ကရုဏာရှင်ယေရှုကျွန်တော်သည်ကိုရောအာယုံကြည်အားကိုးပါသည်ကရုဏာရှင်ယေရှုကျွန်တော်သည်ကိုရောအာယုံကြည်အားကိုးပါသည်ကရုဏာရှင်ယေရှုကျွန်တော်သည်ကိုရောအာယုံကြည်အားကိုးပါသည်ယေဟန္နာမဖော့စတီနာကျွန်တော်တို့ဖုန်ကစွတ်တောင်းပေးတော်မူပါ ယဟန္နာမဖော့စတီနာကျွန်တော်တို့ဖုန်ကစွတ်တောင်းပေးတော်မူပါညိတ်သက်ခြင်းဤမေရောကျွန်တော်အားညိတ်သက်ခြင်းကိုပေးတော်မူပါညိတ်သက်ခြင်းဤမေရောကျွန်တော်အားညိတ်သက်ခြင်းကိုပေးတော်မူပါညိတ်သက်ခြင်းဤမေရောကျွန်တော်အားညိတ်သက်ခြင်းကိုပေးတော်မူပါမင်းနဲ့အနေငယ်ခံဆိုင်ရှင်စွာဖြစ်ကိုရောမြတ်ဆက်ကရမတုနိုင်ခြင်းဝတ်ဆံပယ်လေးရှိသောဘုရားရှင်အားရှိခိုးဖူးမြော်ကြပါစို့ Thank you.
ဘုရားသခင်အားချစ်ခြင်းသည်ပန်းဝင်ဖြစ်သည်တဏှာရှင်ကရုဏာသည်အတိဖြစ်၏တန်တရာရှိသူများဤစင်ခြင်းမှုများကိုဖတ်ရှုရ၍ယုံကြည်အားကိုးမှုများဖြစ်ပါစေကရုဏာရှင်ယေရှုလက်တနီခမည်းတော်ဘုရား၏ရင်ဝင်တော်မှရိုဖိတ်တော်မူသောကရုဏာရှင်ယေရှုနားလည်ရန်ခက်ခဲ၍နည်းနည်းရာဖြစ်တော်မူသောကရုဏာရှင်ယေရှုကိုရောကိုယုံကြည်အားကိုးပါသည်ပုဂ္ဂိုလ်သုံးပါးတစုဖျားဤနည်းနည်းရာမှယိုစီးတော်မူသောစံရည်အိုင်တော်ကရုဏာရှင်ယေရှုကိုရောကိုယုံကြည်အားကိုးပါသည်ကောင်းငင်တမန်နှင့်လူသားများ၏ဉာဏ်စွမ်းဖြင့်မမိနိုင်သောကရုဏာရှင်ယေရှုကိုရောကိုယုံကြည်အားကိုးပါသည် ကောင်းငင်ဘုံထက်တာလုံးတော်မူသောကရုဏာရှင်ယေရှုကိုရောကိုယုံကြည်အားကိုးပါသည်တကူလက္ခဏာများနှင့်အံ့ဖွယ်ရာများ၏အရင်အမြင့်ဖြစ်တော်မူသောကရုဏာရှင်ယေရှုကိုရောကိုယုံကြည်အားကိုးပါသည်စကြဝဠာတစ်ခုလုံးကိုလွှမ်းခြုံထားတော်မူသောကရုဏာရှင်ယေရှုကိုရောကိုယုံကြည်အားကိုးပါသည် ယေရှုသခင်၏ပွင့်နေတော်မူသောနှလုံးသားတန်ရာတော်မှယိုစီးကြတော်မူသောကရုဏာရှင်ယေရှုကိုရောကိုယုံကြည်အားကိုးပါသည်ကျွန်ုပ်တို့နှင့်အထူးသဖြင့်အပြည့်သည်များအတွက်ယေရှုသခင်၏နှလုံးတော်ထဲတွင်သိမ်းထားတော်မူသောကရုဏာရှင်ယေရှုကိုရောကိုယုံကြည်အားကိုးပါသည်နိုင်ရှင်တိုင်းကြွေမရနိုင်ကိုရောမျက်ဆက်ကရမန်တုနိုင်တည်ရှိတော်မူသောကရုဏာရှင်ယေရှုကိုရောကိုယုံကြည်အားကိုးပါသည်
ตั้งเส้นดอกเต็นดอกที่ท้องยานัยเชิงกุฎอมุดอกรุณาเชิงเยซูพระองค์ยงจีอาโกบาดีตั้งเส้นดอกเสียเจ้าเชิงสักการะเมตุเรียนเจ้าวุฒิอมุดอกรุณาเชิงเยซูพระองค์ยงจีอาโกบาดีเยซูที่เข็นอาภิเจ้าโนตัวอาพิอมายาโกพิบอสิโรมุดอกรุณาเชิงเยซูพระองค์ยงจีอาโกบาดี ชนุตุบวชจะเตจารุอภพอยู่ในยามีกรุณาเชิงเยซูพระองค์ยงจีอาโกบาดีชนุตุอาทุติพิตีกาณิเชนุนไปทวีทารมุดอกรุณาเชิงเยซูพระองค์ยงจีอาโกบาดีชนุตุอาเมียมาเปียทาวระเตจันนาโกปีรมุดอกรุณาเชิงเยซูพระองค์ยงจีอาโกบาดี ชนุตุอาอันยิ่งมีดามากาเกรอมุดอกรุณาเชิงเยซูพระองค์ยงจีอาโกบาดีเขตันโตอภิเตมยาอาเปียงเลสิโรมุดอกรุณาเชิงเยซูพระองค์ยงจีอาโกบาดีกังเวตมามยาโกอาอาตินสิวิตุโรสิมยาพิชามยาในโดกรุณาเชิงเยซูพระองค์ยงจีอาโกบาดี พยาธิคิงอันเบียอาโลนิตุนายเวมยาตัวกรุณาเชิงเยซูพระองค์ยงจีอาโกบาดีชนุตุอิสเวลันเชิงวันยาวเชิงอาศัยอยู่อาพิจารมุดอกรุณาเชิงเยซูพระองค์ยงจีอาโกบาดีชนุตุโกมิสิโดบวามาติสิโดบวาโดโคสานอมุดอกรุณาเชิงเยซูพระองค์ยงจีอาโกบาดี ขมิโรพยามาพันสินทารมุดอายาอาโลอินทรพูพิโตกรุณาเชิงเยซูพระองค์ยงจีอาโกบาดีชนุตุอาลงกูล้วนมุมยุ่งนันทารมุดอกรุณาเชิงเยซูพระองค์ยงจีอาโกบาดีเสด็จข้ายาวในดอนนลงนามยาอิชูมยาดอตตาชิงกูพิศิโรมุดอกรุณาเชิงเยซูพระองค์ยงจีอาโกบาดีมิโอลินชิงเกเมดุโรอิตคุริโดมิโอลินยาพิจอมุดอกรุณาเชิงเยซู พระองค์ยงจีอาโกบาดีเจ้าหลานเจ้าลงเชื่อมยาจารีนลงนามยาโกเสียชายงจีเชนยิ่งแต่เชนพิศิโรมุดอกรุณาเชิงเยซูพระองค์ยงจีอาโกบาดีชูเสียนตั้งเชนตุมยาอีวามยาเชนปีติพิจิงโกพิศิโรมุดอกรุณาเชิงเยซูพระองค์ยงจีอาโกบาดีมิโอลินเชนเกเมเชนปอทัศเซมิโอลินเชื่อมยาโกปีโรมุดอกรุณาเชิงเยซูพระองค์ยงจีอาโกบาดี สุดจังจ้าสุชาวระพะพยาที่กรุณาโรดีสมศิวะตนาจินาตชินดีเลมกุงแค่ไหนมาจนุตัวจินาสวาจิโรมุบะเข้เข็ดอชิงกามยาเรนจนุตัวดีสิบเอ็งเอชิมศิวะยงจีจิมยาสวาพีจนุตัวกรวยตั้งเส้นดอลูโรพิธีชิชินตนาจินาชิมยาพีสกับปุโซนายามาชาโรมุบะ อสมชีพิชาวิมยานันโดกรุณาสิงกุโรอามีดูดีไททันสวาชิมอนทอปนาปิไนบานีนีอาลงสุโกตันไนโนมุโดพยาธิคินีจินยาโตมุโดกุโนอชินทคินอชินทคินดีอภิเตมยาอิโชมยาโดมิโอลิชินพิจอมุบาดีอาเมนเยซูชวนอโลนอทันสุดามิตาอโลนตันเชมิมยาโตมุย เยซูเป้าอิมุลาสาติโตมุดอเยซูชวนอโลนอกรอกูจโนชิกูกูเกวบาดีกรอกูจโนชิมิเอโนบาดีจโนอิเปียมยาเตรเจตันโดวันเอชินพีจโนอิมาไทจันโดนโลนางูกรออาอันนันปุโซบาดีจโนกูเนชาสิโรมุบาเซชีสิโรมุบา สิ่งเจริญมุบะกรอยอโลโรโกลงลงเลียเลียนาคันสิโรมุบะกามยาโจมุลาโตเยซูจโนตีกรอนไนลกาวกรออัจฉริกาอัตเชนิทายนายเจซูมยาโกปีโรมุบะอันเยมยาเลรุจโนกูกาเกโรมุบะจุคาวุรนามยานีจุยชงยาโดคาจโนอานิเตโจมุบะจโนอีคานากูอัจฉริจามาชิงโกเปตนารมุย สาวนี้จะลูกอาชญากรเลยกุนีมาสารมุบะจโนสังเวลิตมยานัยกรอชิงกังจีปิโรมุยกังโนติชิพีตินายันเจสุโรกุปิตนารมุบะอามิโอเยซูอิสุนลงโน
오 예수 이슈인의 롱노 진옥조구 다나롱 그러면 강진 명라고 강무수와 카리나인 부연 드랙 미미르의 생일로 미하고 빈신 타자바수 오미에도 세크라멘 주 Maria, Pia, Inya, Mejo,
ကိုယ်စောင့်တကြပြုအပ်တည်မြတ်တာဘုရားရှင်ကမိတ္တောရှိ၍ကျွန်တော်ကိုယ်၌စောင့်တော်တကြအကျွန်ုပ်အားနိမ့်မြတ်စွာသွန်သင်ကြည်ရှုဆောင်မတော်များကိုပြုတော်မူပါအာမင်ခမည်းတော်တားတော်သင်ရှင်းတော်ဝိညာဉ်တော်၏နာမတော်များနှင့်အာမင်